မင်္ဂလာပါဒီနေ့ကတော့ကျွန်တော်ရေကိုဆိုင်တက်ခဲ့အခုရိုက်ပြီးတဲ့ကိုဆိုင်ကောင်းခန့်ရေကျွန်တော်တို့သုံးယောက် Sunday ဆိုတော့ကျွန်တော်တို့ငှက်တပ်ပုံရိုက်သွားတာပေါ့ကလောမှာရှိတဲ့ရေကန်ရေကန်ကိုကျွန်တော်ငှက်တည်သွားရိုက်ပါမယ်ကဲကိုဆိုင်တက်လို့ပါโอเคပါကျွန်တော်ဆရာနဲ့တူပဲတနင်္ဂနွေပတ်ဆိုလို့ရှိရင်နေ့တိုင်းလိုက်ပြီးတော့မှကြက်လေးလေးတော့ရိုက်ကြပါမယ်တပတ်တစ်ခါပေါ့တပတ်တစ်ခါပေါ့ကျွန်တော်တို့လည်း Blessed ပါအဲကျွန်တော်တို့ဘယ်နေရာရောက်တဲ့ငှက်တွေပါငှက်တွေတွေ့တယ်ဆိုတော့ကျွန်တော်တို့ထပ်ပြီးတင်ပြပါမယ်။ဟုတ်။အဲဒါကတော့ကျွန်တော်တို့ကလောမြို့အဝင်ရှုခင်းဖြစ်ပါတယ်။ဒါလို့အေဂျင့်နဲ့ကလောမြို့ကခရီးသွားမြို့လေးပေါ့။ဒီခရီးသွားမြို့ဖြစ်တာ ਨੇ ညီ။ငှက်ကိုငှက်တပ်ပုံရိုက်တာဝါသနာပါတဲ့သူတွေကလည်းကလောမြို့မှာတဲခိုးပြီးတော့ငှက်တွေကိုတပ်ပုံလာရိုက်ကြပါတယ်။ကလောမြို့ပြီးရင်အင်းလေးကမှလည်းငှက်လေးတွေကိုတပ်ပုံရိုက်တယ်အစင်လာတယ်ရှိပါတယ်လား။ဒါကလောမျိုးရဲ့မြို့လေလို့ပဲပြောရမှာပေါ့။အဲနှီးပြရုပ်ပွားတော့အထီသွားမယ်လို့ပြောပါတယ်။ဆရာဥပန်လား။ဟုတ်ပါရဲ့။အဲမင်္ဂလာပါဗျာကျွန်တော်အခုမှတွေ့ဘူးလား။တခါလေးရိုက်တာလေ။ဆရာတက်ပါဗျာ။ဟုတ်ပါရဲ့။နှီးပြရတယ်နှီးပြနဲ့သွားကြမယ်။ Okay ဆရာသွားကြမယ်။နှီးပြရလို့ခေါ်တယ်။နှီးပြရမှာကျွန်တော်တို့ဆရာဥပန်ကအဲဒီမှာကျွန်တော်တို့ကားထားခဲ့ပြီးတော့ကျေးကလမ်းလျှောက်အောင်လို့ပြောပါတယ်ကျွန်တော်တို့အခုနှီးဖျားနေပြီးတော့ဆရာဥပ္ပခေါ်တဲ့ကျေးကံကိုသွားနေပါပြီဒီမှာတော့ဒီကောင်ပြင်ချင်းကြီးကျွန်တော်လေဆာရဲ့ညာဖက်မှာပဲဆရာခဏလေးကျွန်တော်လေဆာဒီမှာနော်ဒီအပင်ဒီအခိုင်းအော်တက်လာဒီကညာဘက်မှာဟုတ်ပြီညာဘက်1မီတာအနှစ်ကောင်းနောက်မှာတစ်ကောင်းရှိပါတယ်ကောင်းနည်းနည်းအမောင်းထဲမှာရောက်နေနောက်တော့ညာ2မျိုးဖြစ်တယ်ဟုတ်ပြီအဲ့ဒါအရှိတွလို့ရတယ်ကတ်လို့ရဟုတ်ကဲ့ခဏလေးဆရာဒီကောင်းကဂျပန်နီးစတစ်ဗမာနာမည်မရှိဘူးစာကလေးဆိုပြီးရောချတကယ်တော့သူ့ရဲ့ဘယ်လိုပြောမလို့ family လည်းမတူဘူးဟာလေ genius လည်းမတူဘူးမတူဘဲတဲ့ပမာဏနာမည်လည်းတစ်ချိန်ကျတော့အကုန်ပြန်ပြီးမှပညာရှင်တွေစုပြီးမှပမာဏနာမည်ပြန်ပေးမှရလောဆယ်တော့ပမာဏနာမည်နဲ့မဟုတ်ဘဲနဲ့ common name အင်္ဂလိပ်နာမည်နဲ့သိပ္ပံနာမည်နဲ့လာဒေတာလာဖို့အဆင်ပြေငယ်လေးတည်းဗျဒီနာပဲရှိမြန်ရသေးကောင်ပေါက်ပဲရှိတယ်ဟာအဲဒီကောင်ရဲ့ ID အပြည့်စုံရိုက်ချင်တာရှိရဒီအမေကြီးပေါင်တယ်နာမည်ကျတော့ဘယ်လိုခေါ်လဲဆက် Black collar starlingဟုတ်ကဲ့ဟာဇရက်ပါထင်းတော်အစ်စ်တရငှက်နည်းနည်းရှာငှက်ငှက်ဟောပါနေတဲ့ species နဲ့သူထင်းတော်မှာပဲတိစက်နေတဲ့ငှက်တွေပဲရှိတယ်ခုနကကျွန်တော်တို့တွေ့တဲ့အဲ့လို duration ကြီးကိုဂျုံဝင်ရတဲ့ဟာတွေကထင်းတော်မှာတိစက်နေတဲ့ကောင်းတယ်သင်ယူပင်မှာငှက်သိမ့်မနေရတဲ့အကြောင်းစကားပါကြောင်းစာရှားတယ်ဟုတ်တယ်စာရှားတာတခုနက insect တွေရှိတယ်ဒါပေမဲ့အမျိုးသားပုံမူတည်တာပေါ့တော်ကြီးတစ်ခုလုံးမှာငှက်တရသူတပါပဲရအဲ့လိုပဲခွဲထားပေးတယ်သူကဘယ်လိုမျိုးလိုလန်းတယ်မှာကျွန်တော်ပေါ့မြေပြတ်နေခြုံနေမှာနေတဲ့ငှက်တရတစ်မျိုးထွန်းတော်တွေဒီမှာအကြီးပဲနေတဲ့ငှက်တရတစ်မျိုးပြီးကျွန်တော် Evergreen Forest ဆိုရေကောင်တို့ဒေါ်မှနေတဲ့ငှက်တရတစ်မျိုးပေါ့လေနောက်ကိုအမေရောက်ခဲ့တဲ့ဘုံရင်အဲ့လိုမျိုးပေါ့နောက်ဆုံးကျွန်တော်တို့ limit ပေါ့တော် limit ကုန်သွားဆိုကျွန်တော်ဝါတော်ပဲဘုံရင်မှဆိုအဲ့ဒါပဲတွေ့ခဲ့တယ်မှာဝါတော်တွေအဲ့ဒီမှာရှိတဲ့ငှက်တရတော့သူကတစ်မျိုးတက်တက်ရှိတယ်သူရဲ့ data လေးမှာပဲသူတို့ကနေကြတာပေါ့ဟာကျွန်တော်တို့ဒီလိုပဲတနင်္လာရီမှာကျွန်တော်2003ကအဲ့လိုပဲမြန်မာပြည်ပျောက်ဆုံးနေတာနေပေါင်း96နှစ်လောက်ပျောက်နေတယ်ဒီတောင်ငုံရေမဲကြီးသွားရှာကြတာဒီကောင်ဆိုကျွန်တော်အဖြောင်းကိုသူကတမိုင်မင်းပြန်နိုင်တယ်ကျွန်တော်မျိုး direct flight ကိုတမိုင်မင်းပြန်နေတော့ဒီကောင်ရဲ့ကျက်စားဖို့အရေးတနင်္လာရီပြန်တော့နေမှာပဲသူကကျက်စားလို့ရကျွန်တော်က2003မှာဒီကောင်ပြန်ရှာဖွေတွေးရှိတယ်မတန်းတင်တာကခုကဘာမှအများဆုံးပဲမှာဒီမှာရိုးရဲမှာမျိုးပြုတ်သွားတယ်ယူရီးယားမှာအရင်တော့သူကဟောပါလေ12စုံနဲ့နောက် individual တစ်ကောင်ရှိတယ်ငှက်24ကောင်တောင်ကုန်းရင်မဲပေါ့အမျိုးသားအဲ့ဒီငှက်လေးကြောင့်ယူရီးယားတစ်နှစ်တစ်နှစ်ကိုဒေါ်လာ73သန်းလောက်ရတယ်အဲ့ဒီငှက်လေးထိန်းထိန်းပို့ဒါမှမဟုတ်သူအခုကကျွန်တော်တနင်္လာရီမှာပဲအဲ့ဒီငှက်ကြည့်ချင်မှဆိုတနင်္လာရီမှာပဲရှိတယ်ဟုတ်ကဲ့တနင်္လာရီပြန်တော့နေမှာ
ဒါခုနရိုက်ခဲ့တဲ့တစ်ပဲဂျပန်နစ်တစ်ဒါသားပြားပါမနေမနဲ့အလုံးပေါ်လောက်နင်းမှာပဲရလူတွေပါကြောင်ငှက်ကြည့်လဲပေါ့ဒါ universal မိကုန်းလို့ရှိရယ်ကိုကြော်ဝင်းမင်းကိုကြော်ဝင်းမလို့ဖြစ်အောင်ဖြည့်တဲ့တော့အများကြီးခဏလို့ပေါ့အောင်တွေးလှလို့ကြည့်ခြင်းနဲ့တော့တဘာဘာတွေသွားခြင်းလို့ကြည့်ခြင်းနဲ့ချွာတဲ့ပညာရေးရပါလေချွာတဲ့စီးပွားရေးရကြည့်တယ်ပေါ့လေမျိုးစုံလုံးရှိတယ်ဖြည့်တယ်ဒါမှမဟုတ်ဖြည့်ရတစ်ခုပဲရှိတယ်ဟုတ်အဲတစ်ခုကတော့ခဏလို့ပေါ့ every new for forget သူကအကုန်လုံးမေ့လိုက်ခြင်းငှက်ကြည့်နေခြင်းမှာအကုန်မေ့သွားတာဟာအဲ့ဒါပဲကျွန်တော်ဆုံးဖြည့်ရတယ်ကဘာလုံးရဲ့ဆိုင်ရာဖြည့်ရဟောနာပါအရင်ကငှက်ပြစ်တယ်ကျွန်တော်တို့လူတွေအများကြီးပဲလီဒါတွေအများကြီးရှိတယ်အဲ့လိုမုတ်ဆိုးတွေဘွားနေနောင်သားတွေရပြီးမှကူးလာတာငှက်တွေခိုက်လို့ဒုတိယတွေလှုပ်နေလူတွေအများကြီးအဲ့လိုပြစ်ခဲ့တယ်ကျွန်တော်ငယ်တော့ပြစ်ခဲ့ငှက်အဲ့တဲ့ကြိုက်တဲ့ငှက်ပဲကောင်ရှိတယ်ပဲကောင်ပြတယ် sport တွေအကုန်လုံးငှက်ကောင်တွေအကုန်လေးလာထားအဲ့ပကံမှာရောက်မှဆိုပကံပြနားမှာမရှိရမယ်ဆိုတော့ပြအခုရေးကမှဆိုကျွန်တော်တို့ keyboard တစ်ခုပေါ့အခုဒီနေ့ကံကောင်းရင်ကျွန်တော်တို့အဲ့နှစ်ခုလုံးရရင်ရမယ်ရချင်ပါလေဒီ와이ဘာမေယူခိနာဆိုတဲ့ညက်လေးရဲ့ in dubbox ဖြစ်ဆိုတဲ့ညက်လေးကျွားတော့စိတ်ဝင်စားဖို့ကောင်းတယ်ဒီရေကန်တော်ကြီးอ่ะရေကန်တော်ကြီးကိုစပြီးရင်ဟောပါလေညက်ပညာရှင်ရောက်ခဲ့တာကျွန်တော်ထင်တယ်1894 94ခုမှာရောက်ခဲ့ဟုတ်ကဲ့94ခုမှာအဲ့တော့ကောင်းတယ်94ဆိုကျွန်တော်ထင်တယ်ဟွာတောင်ကြီးမြို့စတဲ့တဲ့နှစ်ပဲတောင်ကြီးက1894မှာတဲတယ်ပြောတယ်ကျွန်တော်က1895မှာပါလေအဲ့လိုတော့ကြားဖို့အဲ့ဒီကောင်နေရောက်တာတော့ဒီကို1894 April May မှာရောက်ခဲ့တဲ့ကောင်နေအဲ့ဒါ Lieutenant Colonel ပဲရောက်ပြန်အောင်စားရတယ်လေက Lieutenant Colonel Ticko ဆိုတဲ့ကောင်ကြီးစားရတယ်ကျွန်တော်ငှက်စာဝတ်ထဲမှာဒီကောင်နာမည်အမြဲပါ Ticko Ticko ဆိုသူစားရောက်ပြီးဒီမှာလေးလာခဲ့သူလေးလာခဲ့တော့သူအဲ့တော့ဘလို4000သူကလေးပေ4000အောက်ငှက်တွေကိုရှာပြီးမှသူကျန်လုခဲ့နောက်တစ်နှစ်အကြာမှာနောက်ထပ် Lieutenant Colonel Ripon ဆိုတဲ့ကောင်ရောက်ခဲ့သူကတော့အပန်း၄000အထက်အငှက်တူသူကလေးလာခဲ့။အဲတော်တော်ညောင်းလေးလာခဲ့ပြီးမှအဲဒီနောက်ပိုင်းတော့1900မှာစရောက်တယ်သူ individual ပညာရှင်တွေ။ဒါပေမဲ့အများဖြင့်အဲဒီ British ပညာရှင်တွေအကုန်လုံးကစစ်တပ်ပဲဖြစ်နေ Lieutenant Colonel မှုန်နေ major တွေဖြစ်လောက်နေသူတို့။ဝင်လေးလာပြီးအဲဒီမှာ Bus of Burma စာအုပ်တွေထုတ်ခဲ့တယ်။အဲမှာ Smite D ဆိုတဲ့လူက1940မှာထုတ်ခဲ့တယ်။အဲဒီမှာကျွန်တော်တို့ဖတ်ကြည့်မှဆိုရင်ဒီ Sovereign Shan State Glow ဆိုတာအမြဲပါတယ်ကျွန်တော်ထင်တယ်၄-၅နေရာမှာ reference တွေရှိတယ်။အဲ့တော့ခုနှစ်ပေါင်းတရားကြော်မှအဲ့ဒီခက်ကစဉ်းရင်းနဲ့ကျွန်တော်ပြန်တိုက်ကြည့်တော့သူတို့ခက်တော့စဉ်းရင်းတော့တော်တော်နည်းတယ်ဗျ126မျိုးလောက်ပဲရှိတယ်ခေါင်းနဲ့လေးလာခက်တာအနေထားရပြီးရင်တချို့ဟာတွေကတော့ခုနကတော့အောက်ပိုင်းကငှက်တွေပါပါဒီဖက်တွေရောကျွန်တော်ထင်တယ်ရေရလောက်ထိတော့စဉ်းကြည့်တယ်ထင်တယ် range တစ်ခုလုံးဒါပေမဲ့ကျွန်တော်ရဲ့ list ရတော့ခုဒီဖက်မှာဘရောပောင်းဝင်းကျင်းမှာငှက်မျိုးပေါင်း400ကျော်ရှိတယ်ဟာကျက်စုရေးတွေကအရင်တော့လားဒီကောင်ကရှားပါစင်းနဲ့မပါဘူးနောက်တော့ဒီကေဘတ်တွေဖြစ်တော့လူတွေကမွေးမြူကြတာလို့ပေါ့စီးပွားရေးဈေးကွက်တစ်ခုအနေနဲ့ဝမ်းအားပြန်တော်တော်လေးအဲ့ဒါပြဿနာရှိတယ်ဗျာလက်တွေပေါက်တွေရှာပြီးမွေးကြတယ်မွေးကြတော့သူကမျိုးတုံးတယ်ကဘာလုံးဆိုင်ရာမျိုးတုံးမှုအစင်ထမ်းပါလေကျက်ကျွေးမျိုးတွေအကုန်လုံးကပွင့်သွားခုခုနကကျွန်တော်တွေ့ရဆိုဒီကောင် Grey Headed Parakeet ဒီမှာပေ4000ထက်မှဒီတမျိုးပဲရှိတာပေါ့နော်တွေ့ရင်ဒီကောင်ပဲခြားရည်ရောစရာမရှိဘူးအပူပဲမှာတော့ရောတာရှိတယ်ဒီကောင်နဲ့အဲ့ဒီရှာပတ်မှုအစင် Endangered Species တွေရောက်သွားတယ်ว้าจีซงโดโดยดาณซงจันเนโดยကျွန်တော်အင်းလေးကနေဒီကောင်အဖြောင်းတိုင်းမှန်40တမရှိတဲ့တတော်ထဲမှာဒီကောင်အခြေဆုံးတော့ဒီဘက်ဘေးမှာရှိတဲ့အပင်တွေပေါ့ဒီကောင်တွေကကျွန်တော်တို့ငှက်တွေအတွက်ရောအင်းစစ်တွေရောဒီဘာဝအတွက်ပါရံကောင်းတဲ့အပင်ပါသူတို့ကအပင်ကြီးလိုက်တော့ခုနကလိုပူပူလေးသာပဲမဲ့သူတို့တက်တန်းနေတာကြာပြီ90လောက်ရှိပါပြီအဖွင့်နေထဲမှာအင်းစက်လေးနေတယ်အဲ့ဒီအင်းစက်တွေစားတဲ့ငှက်တွေလာတယ်လေပြားတွေဥချတယ်ရွက်ပေါ်မှာဥချပြီးလေပြားတွေမျိုးပွားတော့ဗျလေပြားတွေတွေ့တာအရေးကြီးတဲ့အနေထားပေါ့လေလေပြားအမေတရားတို့နေရာတွေမှာသူကလာဥဥခဲ့ဒီလေပြားလောင်းနေတဲ့နောက်ကျရင်အကောင်ပေါက်ပြီးသူကထွက်လာတာနဲ့ဒီဟာဒီအညွတ်ဒီအရွက်နူတွေသူကစားဖို့တခါလေအဆင်ပြေဖြစ်သွားတာ
သူတဘာဝလို့ပြင်ထားဆိုတော့ဒီလက်ပြတွေဥတွေရှာမယ်ဆိုရင်ပညာရှင်တွေကမြို့တွေတို့တစ်တွေတို့အဖူးတွေရှိတဲ့နေရာတွေမှာရှာရင်လက်ပြဥတွေရှာလို့တွေ့မော့ဒီဖလန်တွေအကောင်လုံးကတောင်မှအပြားလိုက်ပဲနားဟာအများပြန်တော့တောင်မှဆွဲကောင်ဆိုတာအကုန်လက်ပြတို့ရေပူအားမြန်လို့ရဒါမှချိုးဒီဖလန်တွေလည်းအဲ့လိုမျိုးလုပ်တဲ့အကျင့်ရှိရဆိုတော့နောက်ဒုတိယချက်ကြည့်ရမှာကိုယ် body ကိုကြည့်အောင်ဖလန်တွေရဲ့ body ကပိုကြီးရလက်ပြတဲ့ပြီးအမွေးကြမ်းတွေပိုများနောက်တစ်ခုကသူ antenna antenna ကဒီလက်ပြအခွေလေးနှစ်ချောင်းပါတယ် antenna အခွေလေးနှစ်ပေါ့အဲ့ဒါဖလန်မှာလုံးဝမပေါ့ဟုတ်လားအဲ့ဒါအတိလာလေးဖြစ်တာโอเคအဲ့သုံးချက်နဲ့ခွဲလို့ရဒီတစ်ချက်လေးဖြည်းဖြည်းဆင်းကြပါကျွန်တော်တို့ဒီနေ့ကျွန်တော်ကကြီးကံကိုမရောက်ဘူးလားနဲ့ဆရာပန်လိုက်ဖို့လို့ကျွန်တော်တို့ခက်တေကိုဓာတ်ပုံသွားရပါတယ်ကျွန်တော်ထင်ရတော့ကြီးကံကြီးပြီးပါတပင်ချုံနေမှာငှက်တေရတခါလဲဟိုခါလဲအများကြီးပြန်နေတာကိုကျွန်တော်နဲ့ကိုဆိုင်တေရ try ပုံပေါ်မှာအများကြီးတင်ပြီးအပြည့်ပြင်ရိုက်မယ်ငှက်ပုံပေါက်တရာလောက်ကြီးတော့ရလာမယ်လို့ထင်တာသွားလိုက်ရတာဗျာတော်တော်လေးခြေတော်ညောင်းတယ်ကဘုံတော့မဟုတ်တော့ပဲရခဲ့တယ်အဲ့တော့ဒီပလင်လေးမှာတော့ဟိုငှက်ပုံတွေအများကြီးတွေ့ရမှာမဟုတ်ဘူးဒါပေမဲ့ဘာတွေအမျက်ရလဲဆိုတော့ငှက်တွေအကြောင်းတော်တော်လေးတိတာပေါ့နော်တခါမှမသိဘူးကျွန်တော်တို့ကဝါသနာသာပါတာငှက်ဘာငှက်လို့ငှက်မှန်းတော့တိတာမဟုတ်ဘူးအဲ့တော့ဆရာပန်းငှက်တွေအကြောင်းပြောပြတယ်အဲဘာမှပြောပြောဘုသူဒ္ဓတော့ရပါတယ်သူပြောပြတဲ့အချက်လက်တွေနဲ့ဒီပလင်ကတော့ဆရာပန်းပြောပြတဲ့ဘုသူဒ္ဓပညာတွေအများကြီးရမယ်ပလင်ကြီးပါအကျေးဇူးတင်ပါတယ်ကိုစတဲ့ကြည့်ရတော့အပြာမှာကားနဲ့ကယ်ဆယ်ရေးလုပ်ခဲ့ရပါသေးတယ်ကျွန်တော်ဒီနေ့လန်ဒိုဝါပါချန်ခဲ့လို့